ဖျားမြတ်မောက်တော်ထဲမှာကျမတို့အချိန်ပေးပြီးမှတော်ဝင်ကြရအောင်လို့ဒီမှာရှိရဲ့ယောက်ျားသူသားမီးတယောက်ဆိုင်ကိုကျွေးခေါ်ဖိတ်ခြင်းနဲ့အထူးပဲကျမဒီအီကဲ့သို့ယုံကြည်စေခြင်းနဲ့ဒီနေ့ကျမတို့အသင်းတော်ရဲ့ချီးမွမ်းခြင်းနဲ့လွင့်ခြင်းအပြင် ဖျားမြတ်မောက်တော်ရဲ့မှာကျမတို့အချိန်ပေးပြီးမှတော်ဝင်ကြရအောင်လို့ဒီမှာရှိရဲ့ယောက်ျားသူသားမီးတယောက်ဆိုင်ကိုကျွေးခေါ်ဖိတ်ခြင်းနဲ့အထူးပဲကျမဒီအီကဲ့သို့ယုံကြည်စေခြင်းနဲ့ဒီနေ့ကျမတို့အသင်းတော်ရဲ့ချီးမွမ်းခြင်းနဲ့လွင့်ခြင်းအပြင် ချီးမွမ်းဖို့ပဲဖြစ်တယ်ဟာလေလုယာဟာလေလုယာကိုတော့ကျမတို့အသင်းတော်မှာတော့ဒီလိုဖြစ်တယ်ဟောလိုဖြစ်တယ်ဆိုတာတဲ့ဖခင်ကိုမြတ်မြတ်ချီးမြှောက်လိုက်ဖခင်နေရာယူလာတဲ့အခါမှာကျမတို့မလုံနိုင်တဲ့အရာတွေသူတို့ပြောတော့မှာဖြစ်တယ်ဟာလေလုယာယောက်ျားမလားလက်ထိုးတင်တဲ့လူကတို့ပြိုင်လာမှာတော့ကောင်းချီးပေးကြရအောင်ဟာလေလုယာအာမင်ကျွန်တော်ချီးမွမ်းခြင်းကအရာကြီးခြင်းဖြစ်တယ် ချီးမွမ်းခြင်းကြောင့်ကိုမြတ်မြတ်သဘောပေါက်လာတဲ့ဆိုလို့ရှိရင်ဖခင်ကတူတဲ့အရာတွေကိုမြတ်မြတ်သဘောပေါက်လာတဲ့အခါမှာချီးမွမ်းခြင်းထဲမှာကိုယ်ွယ်ခြင်းထဲမှာမလာဘဲမနေနိုင်တော့ဖြစ်တယ်ဟာလေလုယာမနေခြင်းလားအောင်ဖြစ်လာမှာဖြစ်တယ်အာမင်အာမင်ကျမတို့ဒီမြတ်တရားညတိုင်းဖခင်ကိုချီးမွမ်းတယ်ညရင်နဲ့ချီးမွမ်းရတာဖြစ်တယ်တစ်ချိန်တစ်ပေါက်စဆိုတာနဲ့ဘုရားမျက်မှောက်တော်ခံစ
ဆုံးလက်ကံပြလိုက်တဲ့မွေးတဲ့အများကြီးမရှိပါဘူး။ဘာလက်ဆုံးလက်ကံပြလိုက်တဲ့အရာတခုမှမရှိပါဘူး။ဒါနဲ့အထဲမှာနေတဲ့ချင်းကနေရပြီလားဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့ဒီညာကလူတွေမပေးနိုင်နဲ့ဖခင်ကပေးတဲ့အရာဖြစ်ပါတယ်။အာမင်။ကျွန်တော်တို့ညမှာလည်းကျွန်တော်တို့လေချီးမွမ်းခြင်းပဲမနေ့တဲ့ညတော့တရားဟောတဲ့အစီအစဉ် ရှိမရှိပဲနဲ့ဆော့မက်ဆေ့ချ်ဆက်မလုပ်ပဲရှိပြီးမှာဘုရားကိုဒီကွာချီးမွမ်းကိုးကွယ်မဲ့အချိန်ဖြစ်ပါတယ်။ကြောင့်အရောက်စီတဲ့ညညချောက်နိုင်ခွင့်မှာစမှာဖြစ်တယ်။6ခွဲရနေအနောက်ကြောင့်ရှင်းနိုင်မှာပြီးမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့တနေ့ဆိုရင်မနက်လဲကျွန်တော်တို့ရေဝါရှစ်တိမ်တွေကိုလည်းအတူတူကအားပေးကြရအောင်။ဟာလေလုယာ။အာမင်။သူတို့တွေကိုသူတို့တွေက သူတို့တွေကကျမတို့ကိုဘုရားမျက်မှောက်တော်ထဲမှာနေတိုင်းအပတ်စဉ်ဘာသာကျမတို့ကိုဆွဲခေါ်ပြီးတဲ့သူတွေဖြစ်တယ်။ဘုရားကစက်လက်၍ဘိသက်၍အသုံးပြုပါစေလို့ worship ပြန်ပြောင်းစတဲ့ကိုလည်းယေရှုနာမနဲ့ကောင်းချီးပေးပါတယ်လို့အာမင်။ကျွန်တော်တနေ့ဦးနဲ့နေကြရင်တော့ကျမတို့ယေရှုခရစ်တော်ဘုရားရဲ့ရှင်ပြန်ထမြောက်ရာနေ့ဖြစ်တယ် Resurrection Sunday ဖြစ်တယ်။အာမင်။ ကျမ Easter Sunday လို့မခေါ်ချင်ဘူး Resurrection Sunday လို့ခေါ်ချင်တာဖြစ်တယ်။အာမင်။ Easter ဆိုတဲ့ background ကိုလေ့လာတဲ့အခါမှာ Next ဖယားနတ်ဖယားမတို့ရဲ့အခေါ်အဝေါ်ဖြစ်ပါတယ်။အဲ့ဒီတော့ကြောင့်ရှင်ပြန်ထမြောက်ရမယ်လို့ကျွန်မဒီနိုင်ငံကနေပြောချင်ပါတယ်။အာမင်။ဟာလေလုယာ။စာတန်ကအယံကိုပါနေတာဖြစ်ပါတယ်။ဒီကနေ့လောကမှာလူတိုင်းကသုံးနေတာပဲ Easter Sunday လို့ဘာကြောင့်မခေါ်ရမှာလဲလို့လွယ်လွယ်လေးနဲ့ကျွန်မတို့ပြောလို့ရတယ်။ဒါပေမဲ့အဲ့ဒီနောက်ွယ်မှာမှောင်မိုက်တကူကကင်ထားတာဖြစ်တယ်။အာမင်။ကြောင့်ဒီနေ့ကျွန်တော်သက်တာလေးမှာတမန်တရားနဲ့ညီ Hallelujah ကိုယ်နဲ့ဘုရားကောင်းကြီးပေးပါစေ။အာမင်။တနေ့ဦးနေတဲ့ဒီရှင်ပြန်ထမြောက်ရတဲ့ဖြစ်တယ် Resurrection Sunday ဖြစ်တယ် Hallelujah ယေရှုခရစ်တော်ကိုတင်းကျိုင်းတကားတွေကချုံနောင်ထားလို့မရတော့ဘူး။အာမင်ယေရှုခရစ်တော်ကိုတင်းကျိုင်းတကားတွေကလာပြီးမှချုံပြလို့မရတော့ဘဲနဲ့သူဒီအဲ့ဒီတင်းကျိုင်းကိုအောင်မြင်၍တည်ခြင်းမြင့်ဆုမှန်ကိုအောင်မြင်တော့တဇူရဲသောဘုရားဖြစ်ပါတယ် Hallelujah စာနေနေမှာလည်းသူကနာယောဥပ္ပယောဂဝေဖွင့်ရတဲ့အယောက်စံကိုခေါ်ဖိတ်ချင်ပါတယ် စာနေနေမှာတော့ကျွန်တော်တို့လေ bring and share အစီအစဉ် ရှိသွားမှာဖြစ်ပါတယ်ဆိုတော့တနေ့ရနေ့မှာကျွန်တော်တို့အသေးစားလူကြီးတွေကဒီမှာအကောင်းဆုံးခမင်းချက်ထားမယ်အိမ်ကနေအကောင်းဆုံးဖြစ်တဲ့တဲလာကြပါလို့အာမင်ဆိုတော့အတူတကွမိတ်ဆွေစိုင်းရင်းနဲ့မိသားစုဖွဲ့ဖို့ရန်အတွက်ဖြစ်ပါတယ်ဆိုတာလေးကိုပြောချင်ပါတယ်ယေရှုတင်ပါတယ်ဆိုတော့ကြောင်ညာစရာကတော့ဒီလောက်ပဲနော်ရှာမရှိဘူးနော်မရှိတော့ဘူးဆိုလို့ရှိရင် ကျွန်တော်နောက်ဘက်တော့မသွားခင်ထိုင်းနေပဲတခြင်းတပုတ်ဆက်လက်ချီးမွမ်းချင်ပါသေးတယ်အဘဖော်ပါဝါအဘဖော်ကင်းဆိုတဲ့တခြင်းအတူတူပါဘုရားကိုကိုယ်ပွဲရအောင်အင်္ဂလိပ်တခြင်းဖြစ်တယ်တခြင်းအဟောင်းလည်းဖြစ်တယ်တချို့လည်းရပြီးသားဖြစ်မှာဖြစ်တယ်အတူတူပါဘုရားသခင်ကတဲ့နိုင်ငံတို့အထက်မှာဆိုးဆန်တယ်ဟာလေလုယာဘုရားသခင်ကတဲ့ဗျင်းတကာရဲ့အထက်မှာဆိုးဆန်တယ်ဟာလေလုယာ
ari phaya ga so san mi ma tu ga tu ye ta ba ni do ta lo ko chuma ro do pe ga de tu di na wa ka le ma a te tat chin khan ga de pa le de pwe lo chwin chin khan ya de a la ga bdu do le so mai swin ne chuma do phit de amen yin chin ne da du ba phaya ko ko kwe ya ရှိသမျှကိုတို့အတွင်းနဲ့စိတ်ကြောပေးကြတာဖြစ်ပါတယ်အာမင်
ဘုရားနာမှာတိုင်ပုံကြည်ပါစေ။အာမင်။ကျွန်တော်တစ်ဆက်ထဲမှာပဲနှုတ်ဘွက်တော်ထဲမှာအဲကြွားချင်ပါတယ်ဝါရှစ်တင်ရောက်သူငယ်ယေရှုတင်ပါတယ်။ဒီကနေ့လောကယေရှုခရစ်တော်ဘုရားလောကကရင်တော်အချက်မှာတိုက်ရခြင်း။ဒီနေ့ဒီကာရဏီလမ်းကိုရွေးချယ်ရခြင်းအကြောင်းဒီအခုနကျွန်မပြောခဲ့ပြီးသွားတဲ့အတိုင်းပဲသူ့ကိုယ်တိုင်ဒီလမ်းကိုရွေးချယ်ခဲ့တာဖြစ်တယ်။အာမင်။ ကျမတို့ကကားတယ်ကျမတို့ရဲ့အပြစ်အပြစ်ကြောင့်မလို့ကားတိုင်းပေါ်တင်တတ်လိုက်တာလည်းမဟုတ်ဘူးဒီလမ်းကိုသူရွေးခဲ့တာဖြစ်ပါတယ်ဟာလေလုယာအာမင်ဘာကြောင့်လဲဆိုတော့ကျမတို့ကိုချစ်လို့ဖြစ်တယ်အာမင်အာမင်အာမင်ချစ်တဲ့လူကဘာဖြစ်လဲအနစ်နာခံတတ်တဲ့သဘောရှိတာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာဖခင်ကကျမတို့ကိုချစ်တဲ့အတွက်ကြောင့်ဖခင်သခင်ခမဲတော်ဖခင်ကသူ့တပါးတည်သောသားတို့ကို
Amen. You live to die. 고로타오라아따신모양드에주마로타오라아따신모양드에두라와가르마아띠간게라피바레로비아나마로타오이봉지바세아멘에리에샤리아로예에초가바네소예페야드키예따나우가레야브리니엔뷰켄지장피바레할렐루야아멘페야예브리니엔뷰켄디주마사데니아드레라이베브리니엔뷰레카마에리사저고펴로미야바장레소로페야디 သက်စာရှိတော်မူသောဘုရားဖြစ်တဲ့အတွက်ကြောင့်ဟယ်လိုဟယ်လိုโอเคဘုရားဖွင့်လဲနှုတ်ထားနေရတယ်။โอเคယေရှုတင်နေမောဟဘုရားသခင်ဒီသက်စာရှိတော်မူသောဘုရားဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ဘရင်ကိုသူကအမြဲတမ်းကြည်စည်တာဖြစ်တယ်။ဟာလေလုယာအာမင်ဥပမာပါကျမတို့ဒီလောကမှာတော့ အင်္ဂါတဲ့အခါမှာစာချုပ်ချုပ်ရတာဖြစ်ပါတယ်အဲ့ဒီစာချုပ်တတ်တမ်းပြည့်မချင်းထွက်လို့မရဘူးတတ်တမ်းမပြည့်ဘဲနဲ့ထွက်တယ်ဆိုလို့ရှိရင်ကျမတို့ရဲ့ဒီစာချုပ်ကိုချိုးဖြတ်တဲ့သူဖြစ်သွားပြီးမှကျမတို့ရဲ့ record ဒီအစိုးရရဲ့မှတ်တမ်းထဲမှာပါတော့တာဖြစ်ပါတယ်အဲ့ဒီတော့ကျမတို့ရဲ့ဒီအဲ့ဒီစာချုပ်ကိုမချိုးဖြတ်ချင်တဲ့အတွက်ကြောင့်ဘာလို့ရလဲဆိုလို့ရှိရင် ခါရအနေနာကပတ်စံပုံပေးပုံပေးပုံမပေးခြင်းအပြည့်အထိမြင်တာပဲရှိရတယ်။ဒီကနေ့ဘရင်းရင်ဆိုတာစာချုပ်ကတော့ဖြစ်တယ်။ဒါပေမဲ့အဲ့ဒီစာချုပ်တက်တော့ဖရာသခင်ရဲ့ဘရင်းငါတာရွေးမြင်တာဖြစ်ပါတယ်။ဟာလေလုယာ။ဟာလေလုယာ။ကြောင့်ကနအူးကရဖရာသခင်အဲ့ဒီဘရင်းရင်ပြုခဲ့တဲ့အရာရှိတဲ့အတွက်ကြောင့်ယေရှုသည်အီလံကိုခမဲတော်ရဲ့အလိုတော်ကိုနာခံပြီးရွေးချယ်ခဲ့တဲ့လမ်းဖြစ
ဒီနေ့ကျမတို့ရဲ့ဒီကျမ်းစာရဲ့ကျမရေးထားတာဖြစ်ပါတယ်ကိုယ်ခေါ်ပြီးယေရှုပြည့်စာရအောင်โอเคအသွေးတော်ဘရင်ရဲ့တကောဒုတိယအပိုင်းဖြစ်တယ်ဟမ်တော်ပြီပါကျမဒီကျမ်းပိုင်လေးနဲ့စာချင်ပါတယ်အင်းပြောတာစာခန်းကြီး၈အငယ်၆အားလုံးမြင်ရပါသလားမြင်ရမယ်လို့ယုံကြည်တယ်အဲ့ဒီကျမ်းစာလေးကိုဖတ်ရအောင် 1 2 3ထမတပါယေရှုသည်ตายရဲ့မြတ်တော်တည်တော်တို့၌ ตาล้วยเน็ดต่อปรีญญาติยาอีอามากันจิตติเนอะนี่ตาล้วยเน็ดต่อปรีญญาติยาโดยะต่อผู้อีไอ้ที่เป็นเปียบแม้ขึ้นไหนอ้าล้องก็ผัดเสียขึ้นมาเลยนกกั่วတော့ကိုဝင်ခံရင်းနဲ့အသက်ရှင်တဲ့နกกั่วတော့ဖြစ်ပါတယ်ကျမတို့ရဲ့ဘဝမှာတကိုးနဲ့ပြည့်စုံစေတဲ့နกกั่วတော့ဖြစ်ပါတယ်အတူတကွာဝင်ခံရင်းနဲ့ဖတ်ရအောင် 1 2 3ထမတပါယေရှုသည်ตายရဲ့မြတ်တော်ကိုပြည့်ပြည့်တရားဤအာမခံဖြစ်သည်နှင့်အညီตายရဲ့မြတ်တော်ဝိပုကျင်းအခွင့်အရာကိုရတော်မူ၏အာမင်ဒါကဓမ္မသစ်မှာရေးထားတဲ့နောက်ဘက်တော့ဖြစ်ပါတယ်ဘာကြောင့်ตายရဲ့မြတ်တော်ဘရင်ကြီးတရားဤအာမခံဆိုပြီးမှဘာကြောင့်ပြောတယ်လဲဆိုတာကိုကျွန်တော်ဒီဘက်လေ့လာကြမယ် ตาล้วยเน็ดต่อบริญญ์เตยาอีอามะคันဆိုတာဘာတူလဲဆိုရင်ယေရှုဖြစ်တယ်ဟာလေလုယာအာမင်အာမင်ဘာကြောင့်လဲဆိုတော့ตาล้วยเน็ดต่อบริญญ์เตยาလို့ပြောရဲ့အတွက်ကြောင့်ตาล้วยမမျက်တဲ့บริญญ์เตยาရှိခဲ့လို့ဖြစ်တယ်အာမင်ตาล้วยเน็ดต่อလို့ပြောရဲ့အတွက်ကြောင့်တတိယဖြစ်ตาล้วยကောင်းတော်လို့ပြောရဲ့အတွက်ကြောင့်မကောင်းတဲ့မပြည့်စုံတဲ့บริญญ์เตยาရှိခဲ့လို့ဖြစ်တယ်အဲ့ဒါဘာတွေလဲဆိုတော့က
ားသခင်နဲ့အသွေးတော်ဘရင်ပြုထားသူများဖြစ်တယ်ဟာလေလုယာ
ဒီမှာထိုင်နေကြတဲ့ကျွန်တော်တယောက်စီတိုင်းယေရှုရဲ့အသွေးတော်နဲ့ဘရင်းရင်ပြုတ်ထားတဲ့တဆိုင်ကချင်းခံထားတဲ့သူဖြစ်တယ်ဟာလေလုယာကျွန်မမိမိကိုအမိတန်ဖို့ထားပါကျွန်မတို့ရဲ့ဒီဖရာရဲ့အရှင်မှာဖျောင်းမတ်တဲ့တတ်ရှင်တဲ့ဘရင်းရင်ပြုတ်ထားတဲ့သူဖြစ်တဲ့အတွက်ကြောင့်ကျွန်မတို့ရဲ့ဒီဖရာသခင်ရှင်မှာဖျောင်းမတ်စွာနဲ့ မိမိကောင်မိမိတန်တမန်ကဲ့သို့အသက်ရှင်ဖို့ရန်ရည်ကြီးတာဖြစ်ပါတယ်။โอเคစလိုက်နံပါတ်2ကိုသွားပြီးပါ။ဒါဆိုလို့ရှင်ဘာကြောင့်အသွေးကလူအတွက်အရေးကြီးတယ်လဲ။မေးဖို့ဖြစ်လာပြီ။ဘာကြောင့်ဖယားသခင်ကအသွေးပေါ်မှာတောင်းတာလဲ။ဘာကြောင့်ဖယားသခင်ကတခြားသောကောင်းမှုကုသိုလ်တွေမတောင်းတဲ့နဲ့အသွေးဘာကြောင့်တောင်းရတာလဲဆိုတော့ နှုတ်ပေါ်မှာပြန်ကြည့်ရအောင်1 2 3 we do ya jangadi sakon 7 phaya a chamu ga ko khanda atat di atwe nai di ni no ko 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 ko
ကျမတို့ရဲ့ကိုယ်ခန္ဓာကအသွေးနဲ့တည်တဲ့သူဖြစ်တဲ့အတွက်ကြောင့်ဒီနေ့ညမှာကျမကန္နာကိုရေးရနေအသွေးတွေအားလုံးထုတ်လိုက်ပါဖြစ်သွားမယ်လို့ထင်တယ်အသွေးမရှိရင်လူကအသက်ရှင်လို့မရဘူးဖြစ်တယ်အသွေးတွေနဲ့ဆဲတစ်ခုစီတိုင်းကိုပူးပါပြီးမှအဲ့ဒီအသွေးတွေကလေပတ်တဲ့အခါမှာလူတွေကအသက်ရှင်နိုင်တာဖြစ်တယ် အဲ့ဒီတော့ကြောင့်ကျမတို့ရဲ့ကိုယ်ခန္ဓာကအသွေးနဲ့တည်တဲ့သူဖြစ်တဲ့အတွက်ကြောင့်ဒီနေ့ဖခင်ကကျမတို့ရဲ့မြစ်ပတ်နေတဲ့အဖြစ်တွေကျမတို့ရဲ့မတတ်ရှင်းခြင်းတွေကျမတို့ခံရမဲ့ဝေဒနာအလုံးစုံကိုအဲ့ဒီအသွေးနဲ့ပဲဖြေနိုင်မှာဖြစ်တဲ့အတွက်ကြောင့်ဖခင်သခင်ဒီအဲ့ဒီအသွေးကိုတောင်းခဲ့တာဖြစ်တယ်ဟာလေလုယာအာမင်အာမင်ကျမတို့ရဲ့အချက်တွေမတောင်းဘူးကျမတို့ရဲ့
ဖျားသခင်ကအဲ့ဒီကတဲ့ကစပြီးမှလူလင်မယားအဖို့တရေပြစ်ဝစ်လုံကို
လုံးရွေးဝိချုံစီလို့ပြောတာဖြစ်တယ်တရားဖြင့်တရေကိုဘယ်ရရတယ်ဆိုလို့ရှင်အကောင်ကရတာဖြစ်တယ်တရေရနိုင်ဖို့ရန်အတွက်ဘာကိုတတ်ရလဲဆိုရင်အကောင်ကိုတတ်ရတာဖြစ်ဥပမာသိုးတရေရနိုင်ဖို့ရန်အတွက်စိတ်ကိုတတ်ပြီးမှအဲ့ဒီစိတ်ရဲ့တည်ခြင်းရတာဖြစ်ကြောင့်ဒီကနေ့လူသားအားလုံးရဲ့အပြစ်ရှိသမျှကို ပေါင်းွယ်နိုင်မဲ့အရာအတိရှိသမျှကိုစေချောပေးနိုင်မဲ့အရာဒီအသွေးဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီအတွက်ကြောင့်မလို့ဘုရားသခင်ကအာဒံနဲ့ဧဝကလေးကနေစပြီးမှအပြစ်ပြုခဲ့တော်များလေသိုးတငယ်ရဲ့ပရိစ္ဆာန်ရဲ့အသွေးအဖြစ်တတ်ပြီးမှသူတို့ရဲ့အဆက်တရားတွေကိုတည်နေဖုံးစင်ခဲ့တာဖြစ်တယ်ကမောက်ကျန်၄ခုနှစ်ကိုကြည့်ရခါမှာကျွန်မဒီကနေ့အကြံဒီလိုပဲအချုပ်ပြောသွားမယ် ကျမအတိကပြောချင်တဲ့ဟာလေနောက်ပိုင်းမှာရှိလို့ဖြစ်တယ်။ကမောက်ကျန်၄တက်တဲ့ပုံဖတ်တဲ့အခါမှာကာအီနာနဲ့အာဘေလာရဲ့ရစ်ပူဇော်ခြင်းကိုတွေ့ရမှာဖြစ်တယ်။အာဘေလာကဘုရားကိုရစ်ပူဇော်တဲ့အခါမှာသိုးတကယ်အကောင်ကိုတတ်ပြီးမှပူဇော်တာဖြစ်တယ်။ဟာလေလုယာ။အဲ့ဒီမှာလဲအသွေးဖြစ်တယ်။ကမောက်ကျန်၆၂၀ရောက်တဲ့အခါမှာဘာကိုတွေ့ရလဲဆိုနောအေးကိုတွေ့ရတာဖြစ်တယ်။နောအေးကိုကမာ
ဘာနဲ့ပူဇော်လဲဆိုတော့အကောင်ကိုတက်ပြီးပူဇော်တာဖြစ်တယ်အာမင်ဘာကြောင့်လဲဆိုတော့ဖယားသခင်သည်အသွေးကိုတောင်းတဲ့ဖယားဖြစ်တယ်ဆိုတာကိုရှင်ပူဇော်ခြင်းအမှုမှာအသွေးပါဖို့လိုတယ်ဆိုတော့သူတို့ကောင်းကောင်းသိတာဖြစ်တယ်ဟာလေလုယာအာမင်ကမ္ဘာကျန်ဆန်ကရောက်တဲ့အခါမှာအာဗြဟံရဲ့ပူဇော်ခြင်းကိုတွေ့ရတယ်အဲ့ဒီအာဗြဟံရဲ့ပူဇော်ခြင်းကတော့ကျွန်တော်တနည်းကိုလည်းပြောခဲ့
grace 안내고딱하이마나차快하이마누리님뷰게라피바래 할렐루야. 통영야자 선내역대가마마시예 애꼬주비아네비마이대라도묘레고커터친바다카보레어장뚜야라피데문뷰야자마레마시예페야드켄다마예부서친묘소아피티야예마예소라냐이시데에리야네알로고뚜야라피바레네초칸지가차마뚜지메소로시예보비리예예부서친고뚜야라피데지바타고바장묘드레소로시예 ตาเย็นเนี่ยต้องบริญญ์เตียะอามะคันก็เยชูคริสต์เลยส่วนเองอะเย็นน้องก็บริญญ์ปิ๊กแก่เลยชิปูซอแก่เลยอะยาเลยอารมณ์ก็พระยาทะคิงก็อะคู่เฉยมาไม่รู้จะน้องขึ้นเลยฮาเลลูยาอาเมนมาดูอาพิธีส่งเสียแล้วส่งเยชูอาพิธีส่งเสียขึ้นเลยอาเมนอะไรก็เต็มใส่น้องมาเลยล่ะแม้นอกจากสไลด์ทุกตัวไปบ้างโอเคดีฮาวจะมากลับไปเจนซากรีนากะติจังโกสัตติพระยาอ๋อติเนตอง เตยอโมกุกาชกทาเลชิโดเตยลูโรโกยิมิชิโดเยรินเนกะเตเมพั่วโดบรินเนอตวยจาฮาเกลุนนีซาโลโตจาเกเลซอรี่บาสรดีมาบาดุยาเดเลซอโลชิยอินเดลาลูမျိုးတွေကိုจ้องခံရနေရအဲကုတ်တူပြီကနေမှာဖျားသခင်ခေါ်ထုတ်တဲ့အကြောင်းတွေ့ရတာဟာเลลูยาအာမင်အဲ့ဒါကိုဇာခရိကနေလေ เดี๋ยวมีมาโปรเฟตอยู่ท่าเลยอย่างนี้ท่านอยากจะสั่นเนี่ยก็พันเลยสโลชินเองท่านอยากจะสั่นเนี่ยตะคาลงพันเลยกามาพยาธิคินอ่ะเอโกจูปีมาตุยะหลุမျိုးတော်တွေจ้องခံနေတဲ့အချိန်မှာနမိတ်လက္ခဏာတစ်ခုပြီးတစ်ခုပြပြီးတော့သူ့ရဲ့လူမျိုးတော်တွေကိုခါနံပြီးကိုထပ်ပေါ်ရံအတွက်အမှုပြုခဲ့တာဖြစ်တယ်ဒါပေမဲ့အေဂုတ်တူပယံသည်အလွန်ကောင်းမှသောသူဖြစ်တဲ့အတွက်ကြောင့်နမိတ်လက္ခဏာတစ်ခါပြုတ်ရ
ဖျားသခင်ပါပြောလဲဆိုလို့ရှင်သောတန်ငယ်ဤအသွေးသည်တင်တို့နေရာအိမ်၌တင်တို့ဤလက္ခဏာတတ်တည်ဖြစ်၍ထိုအသွေးကိုငါမြင်သောအခါတင်တို့ကိုငါလွန်သွားမည်ဟာလေလုယာအာမင်ဟာလေလုယာဒီကနေ့ဖျားရဲ့ဘရင်းညအသွေးတော်ဘရင်းညဘလောက်ထိပါဝါဖုလ်ဖြစ်တယ်လဲဆိုလို့ရှင်ဘလောက်ထိတကောကြီးတယ်လဲဆိုရင်အေကုံတူရှင်မင်းမာကျော်နေတဲ့နှလုံးသားအဲ့ဒီအသွေးတော်ကိုတွေ့တဲ့အခါမှာလုံးဝမမာကျော်နို
아니 아토에네 파야드기야 민노의 에이마 도덕내고 따비마 아니 아토에고 민노의 에이마 롯다마 디네냐마 가 따우 아 요래가마 되게라 따우 아롱 따로 에고추 신메인가 흘러나이다 모바네 아니 파야드기 뷰레 브리니 아토에가 베 아샤고마 한다로미야 되다 할렐루야 할렐루야 디네 아니 아토에로가 치마로고 앞땡게 예레가 깨디오다마가 디네 에고추 마시야 이들아루묘레고 웬님에게나모 두로야 고카나 두리야 사이고 루묘시야 할렐루야 치도메스 니네 아트웨러 드고디 블라티 다우미 블라티 드고지들레솔루시 도 아트웨러 드고다 쯤마로 쇠가인카메솔루시 쯤마로고 아핑 예가네 깨딜레 비야마고 쯤마로의 카나 쯤마로의 사이고 루묘시야 비야신데레 아멘 할렐루야 아멘 에고투비마 이들아루묘레 내마음이아서중간야래초나오지강개야래피내중강개야래두리야마가물렁냐오치네네개야래나비네에리아두이러고미네가마롱와롱냐고하라제네할렐루야나고니네노비야나마라고치만자야프레이즈롬아멘주마저초리야별래아두이러서라아두이러서라나로앞에세이저무별로별래되기네디야고찌래가마 아또이러서라주마루의앞에다쿠레오세조라모베네주마루의고카나오마룸냐오시라테네할렐루야주마루의아또이코레와룸냐오시라테네할렐루야에저주마루엄야수다운데데예슈드로네루안초마레디에고예슈드로네루안초마레미다스레고아또이러네루안초마레스마포데데모부에리아또이러아이샤고데고지로테네할렐루야아멘주마타카말레이샤마주마루니레카마 아니 ဂျပန်လေးမှာပူလူအူလူဆိုရက်ကမှာနေတယ်စတဲ့ထမ်းမှာနေတယ်အဲတော့ဆိုရင်လူတွေကနာကနာဖမ်းတယ်ဖမ်းတဲ့အခါမှာကျမလဲကြောက်တယ်ကျမမျိုးသားနဲ့အမေနဲ့ကျမတို့နေတယ်ကြောက်တယ်ဘာလဲဆိုတော့မလေးရှားလူလာတဲ့လူတော်များတိမှာဖြစ်တယ်အိမ်တော့တကားခောက်ပြီးတော့လမ်းဖွင့်ပြီးမှတခါလဲကိုခေါ်လာဖြစ်တယ်တကားမဖွင့်ပေးရင်လည်းဘာလုပ်လဲတခါလဲဖြတ်ပြီးမှအထိန်တဲဝင်ပြီးတော့ဖမ်းလာဖြစ်တယ်
ဆိုတော့ဆုတောင်းလိုက်ကပါ အရာအဟောစရာကောင်းတယ်ဘုရားသခင်ကျွန်တော်ဒီနောက်ဘက်တော့ဖွင့်ပြတာဖြစ်တယ်ဟာလေလုယာအာမင်သင်ရဲ့အသွေးကသင်ရဲ့အိမ်မှာအစ်တီလာလူမျိုးတွေကသူတို့ရဲ့အိမ်မှာအသွေးကိုအသွေးကိုတောက်ထားတဲ့အခါမှာတာဦးတက်မဲ့သူကကြော်သွားပြီးမှသူတို့လွတ်မြောက်တယ်ဟာလေလုယာအာမင်ကြောင့်သင်အိမ်ကိုလည်းအသွေးနဲ့လွှမ်းခြုံထားပါလားအာမင်ပရိသတ်လို့ကြောင့်ဘုရားသခင်ကြီးဆိုတော့ကြောင့်ကျွန်တော်မိသားစုမလေးရှားမှ
ော့ကဘလောက်တိဘိုးကြီးတယ်ကျွန်မအဲ့တော့ဆိုဘလောက်တိကြောက်တယ်ဆိုလို့ရှိရင်ကျွန်မတို့အိမ်ကဓာတ်လေကနေထွက်တာနဲ့ချက်ချင်းဒီဘက်ဆိုရင်ကျွန်မတို့အိမ်မယ်ဘလောက်တိအတွေးထဲမှာစဉ်းစားပြီးကြောက်တယ်ဆိုရင်အေးအခုချိန်မှာရေလာတွေရဲတွေလာရင်တော့သူတို့တစ်ခါလဲဓာတ်လေကဖွတ်ထွက်တာနဲ့ငါတို့အိမ်မှာတစ်ခါလဲသာဆန်းပါပဲဆိုပြီးမှအတွေးခေါ်ထဲမှာတွေးပြီးကြောက်နေတာNormally မင်းမနေရလို့ရအတွေ့အကြုံသိပါတယ်အဲ့ဒီအတွေ့ခေါ်ရင်မလွတ်မြောက်နိုင်တဲ့ဟာကိုလည်းအဲ့ဒီအတွေ့တော့ကလွတ်မြောက်စေတာဖြစ်တယ် Hallelujah Amen Hallelujah Amen ကျွန်မတခါမှမကြောက်တော့အဲ့နောက်ပါဘယ်လောက်မကြောက်လဲဆိုရင်ည12နာရီကျွန်တော်တို့တရားဟောသွားရတယ်တက္ကစီကားပြီးသွားတယ်မင်းကလေးနဲ့ရောက်လာဆရာမလိုက်တယ်လေဆိုကျွန်မတယောက်ယောက်နဲ့သွားရတယ်လုံးဝကြောက်နေဆိုတော့မရှိတော့အဲ့ဒါဘယ်ကလာလဲခရတော်ရအတွေ့တော့ဖြစ်ဖြစ်တယ် Hallelujah Amen Hallelujah Amenအဲ့ဒီကြောင့်ကျမတို့သက်သာထဲမှာကိုရရဲ့အသွေးတော့ကျမရဲ့အသက်သာတော့လွှမ်းခြုံတယ်။ကျမရဲ့ကိုယ်ခန္ဓာကိုလွှမ်းခြုံတယ်။ကျမရဲ့အသွေးအခေါ်နော်အသွေးအခေါ်တွေကိုအသွေးတော်နဲ့လွှမ်းခြုံတယ်။ဟာလေလုယ။အာမင်။စလုံးတွေတော့မာကုန်။ကျမရဲ့အသွေးခေါ်တွေလည်းကိုရရဲ့နှုတ်ကပတ်တော်နဲ့ညီတွေးခေါ်နိုင်မှမြစ်ကြောင်းယေရှုသူနဲ့လွှမ်းခြုံတယ်။ဟာလေလုယ။အာမင်။မကောင်းတဲ့အသွေးတွေကိုကိုရကလည်းဖယ်ရှားပေးပါ Praise the Lord ။အာမင်။ဒီနေ့အဲကောက်တုပြည်မှာရှိတဲ့ဣသေလလူမျိုးတွေခရစ်တော်ရဲ့အသွေးတော်အဖြစ်ဝိညာဉ်နဲ့လွတ်တော်မဟုတ်ဘူးသူတို့တွေမိသားစုလိုက်အဲ့ဒီအကုတ်တော်ပြီမှာရှိတဲ့စီးစင်တွေနဲ့ထွက်ပေါ်ရတာဖြစ်ပါတယ်ဟာလေလုယာအာမင်ကြောင့်ဒီနေ့အသွေးတော်ဒီကျွန်တော်တို့ကိုစီးစင်ဖြစ်စေမှာဖြစ်တယ်အသွေးတော်ဒီကျွန်တော်တို့ကိုချမ်းသာစေမှာဖြစ်တယ်အသွေးတော်ဒီကျွန်တော်တို့ကိုလွတ်မြောက်စေမှာဖြစ်တယ်ဟာလေလုယာအဲ့ဒီအသွေးတော်ဒီကျွန်တော်တို့ကိုချမ်းသာစေမှာဖြစ်တယ်ဟာလေလုယာအာမင်ကြောင့်ဒီနေ့ဇာခရီးရဲ့ဘာပြောလဲခြင်းမရှိတော့နေတဲ့ကသင်နဲ့ဖွဲ့တော့
ဘုရင်ရဲ့အသွေးကြောင့်ငါကလုံးနေတယ်။ချက်တော်မိတ်ဆွေကျမတို့ကဖယားသခင်ပြုတ်ထားတဲ့ဘုရင်ရဲ့အသွေးတော်နဲ့စာကြောက်ချုပ်ချင်းခါတဲ့ယုံကြည်သူတွေဖြစ်တယ်။ဟာလေလုယာ။အမေန်။ကျမတို့မှာကြောက်စရာဘယ်ကမှမရှိတော့ဘူး။ကျမတို့မှာစိုးရိမ်စရာဘယ်ကမှမရှိတော့ဘူး။ဟာလေလုယာ။အဲ့ဒါလေအားလုံးကယေရှုကယူတော်ပြီဖြစ်တယ်။ဟာလေလုယာ။ကျမတို့ကလွတ်မြောက်စွာနဲ့ဝမ်းမြောက်စွာနဲ့
bringing the yahoundy. Bringing the yahound kit on yale, the matte yalla kama. Bringing the yahatiko. Pinsin baby, sura chamule. Jeremy and Nagati Chanema. Joti yue. Prophet Pinsashi. Hallelujah. Amen. Pajang is rock. Bringing the yahound on up. A twitter on the bringing pure kama. Palo pure. A kong meta yah. RNA Ewa, a pishine, do you accept the other Pongo and the three sign account with the Yarapi? Avila Piago Jibus or the Pound account with the Yarapi. No, a Piago Jibus or the Pound account with the Yarapi. Abraham, Isa Jago, Assassin, Assassin, bring in the Yahoudi, account with Tabima Buzo Yarapi. Amen? I have a bad thing, I know this way. A kid look at Hallelujah. ကျမတို့တဲတော့ကြောင်းလေလေ့လာပြီးပြီတဲတော့မှာဆိုတနေ့တစ်ခါသူတို့ရအပြည့်ရှိတဲ့မြတ်ကိုအတတ်ရှင်းဆုံးဌာနရဲ့ညောင်းဖို့ရတယ်တနေ့တစ်ခါအမြဲတမ်းပူဇော်ရတယ်အဲ့ဒီကြားထဲမှာနေတာအပြည့်လုပ်တယ်ဆိုရင်ကိုယ်အိမ်ကအကောင်လေးတွေယူသွားပြီးပါရှင်ပရောဖက်မြင့်ကြီးကျွန်တော်အပြည့်လုပ်မိပြန်ပြီဒီအကောင်ကိုပူဇော်ပေးပါဆိုသွားပေးရသေးတယ်ကျမတို့အခုခင်မှာဖခင်ကဲမင်းတို့လည်းအသွေးအပြ
루레시마로타오페야시마오냐마사가코와네뵤네소예까야가워시간카나타오마노가네페야시마아칭칭리리띠마레띠디페야가디네리띠카나띠아멘아멘아멘뚜야뚜요메스이베게라띠할렐루야아멘나띠카니သူတို့ပြုသောဒုစရိုက်များကိုမအောင်မေ့ပဲနေ။ဟာလေလုယာ။အောင်မေ့နေရဆိုတော့ကျွန်တော်တို့ချိန်ချင်းခံပါလေ။ဒါပေမဲ့ဖခင်သခင်ကမိတ်ဆွေနဲ့ကျွန်မအပြစ်ကိုဘာဖြစ်လဲ?မအောင်မေ့တော့။အာမင်။ကွန်ပျူတာထဲမှာ delete လုပ်တယ်လို့ delete လုပ်တတ်တာဖြစ်တယ်။ဟာလေလုယာ။သူကမ save ထားတော့ဖြစ်တယ်။ဟာလေလုယာ။မလိုအပ်တဲ့ဟာကို delete လုပ်တယ်လို့သူစရင်းထဲမှာရှိကောမရှိတော့တာ။အာမင်။အာမင်။မြတ်ချိန်၌လင်းစရာဖို့နေကိုခံထားမည်မြတ်ချိန်၌လင်းစရာဖို့လမ်းနှင့်ကျဲတို့ကိုစီရင်တော်မူထသောသမောပြားကိုဆုံးမ၍လိုင်းတဘိုးကိုဟုံးစေတော်မူထသောကောင်းကင်ဘိုးချင်းအရှင်သာရဘုရားဟုသောဘယ်နာမရှိတော်မူသောသာရဘုရားမိန့်တော်မူသည်ကဒီအရာလေးကိုသင်ချာနားအောင်သိချင်ပါလေထိုတရားတို့သည်ငါရှင်မှာကွယ်ပြောက်ရင်ဤတည်လအမျိုးသားသည်ငါရှင်မှာအမျိုးတိမ်မြုပ်၍အစင်ပွဲပြောက်လိမ့်မည်ကိုမိန့်တော်မူ၏ဆိုလိုရသည်ဘာပါလဲအဲ့ဒီတရားတွေကတဲ့ငါရှင်မှာပြောက်သွားတယ်ဆိုလို့ရှင်ဣတိယလလူတွေလည်းပြောက်ွယ်သွားပဲတဲ့တပန်ထာဝရဘုရားမိန့်တော်မူသည်ကအထက်မိုးကောင်းကင်ကိုတိုင်းထွာနိုင်တယ်၎င်းမြေကြီးအောက်ဆုံးအမြင့်တော်ကိုလိုက်၍စစ်နိုင်တယ်၎င်းဣတိယလအမျိုးသားအပေါင်းတို့ကိုသူတို့ပြုမိသမျှသောအပြစ်တို့ကြောင့်ငါစွန့်ပြစ်မည်ကိုမိန့်တော်မူ၏ဆိုလိုရသည်ဘာပါလဲကောင်းကင်ရဲ့မှာကျဲတွေကိုလိုက်ပြီးမှစုံစမ်းပါ။နတ်ခတ်တရားတွေကိုကျဲပြီးမှလိုက်စုံစမ်းပါ။သမောက်တရားကျမ်းပြင်မှာလည်းလိုက်ပြီးမှစစ်ဆေးပြီးရှာဖွေပါတဲ့။အဲ့လိုရှာဖွေနိုင်နေဆိုရင်ငါဣတိလာတို့ကိုအပြစ်စီရင်တယ်တဲ့။ဆိုလိုရသဘောကလူကနတ်ခတ်တရားသမောက်တရားတွေကျမ်းပြင်တဲ့အထိသွားနိုင်တဲ့သူရှိလား?မရှိဘူး။အာမင်။လူကအခုချိန်မှာသိပ္ပံပညာရှင်တွေကဘလောက်ထိကျိုးမနှလုံးရှိပါတယ်ဆိုတဲ့အကြောင်းပဲပြောပြောဘလောက်ကြီးအာဃာတ်ပဲတိပဲသွားသွားဟောဘက်ကချမ်းမှာငါတို့မသိတဲ့ဟာတွေရှိတယ်လို့သိပ္ပံပညာရှင်များအခုထိပြောနေတော့တယ်ဆိုလို့ရတယ်ဘာလူအောင်နောက်နဲ့ဘုရားဖန်ဆင်းထားတဲ့အရာတွေကိုဘာမှတိုက်ခွန်လို့မရအောင်ဖြစ်တယ်ဟာလေလုယာအာမင်အဲ့လိုတိုက်မထွန်နိုင်တဲ့အတွက်ကြောင့်သူ့ရဲ့ branding ကပြီးဖို့တင်ဖြစ်တယ်ဟာလေလုယာသူ့ရဲ့စုပ်ကျခြင်းကရောက်လာစေฮาเลลูยาตูยะตะยาสีจินะยောက်ดาเสียอาจารย์ไม่ชื่อဖြစ်တယ်อาเมนบ้าจังเลยสรตูดีบรินญินပေါ်มาอလုံးလုံးပဲဖရားဖြစ်တယ်อาเมนอาเมนအဲ့ဒီบรินญินတရားပေါ်มาကျွန်တော်တို့အသက်ရှင်နိုင်တယ်ဆိုအဲ့ဒီบรินญินတရားပေါ်มาบรินญินတရားကိုစင်ကြင်ပြီးအသက်ရှင်နိုင်တယ်ဆိုကျွန်တော်တို့အသက်ကလုံးဝလွမြောက်လာมาဖြစ်တယ်ฮาเลลูยาอาเมนဘာကြောင့်လဲဆိုတော့ဖရားသခင်ကကျွန်တော်တို့ကိုစာချုပ်ချုပ်တဲ့အခါမှာကျမတို့ရဲ့လုံနိုင်ခြင်းကျမတို့ရဲ့တော်ခြင်းကျမတို့ရဲ့တက်ခြင်းကျမတို့ရဲ့ဘေးကနိုင်ခြင်းအဲ့ဒီအပေါ်မှာကြည်ရမှာပဲလေဘာပေါ်မှာကြည်ရလဲစာချုပ်ချုပ်တဲ့ bring ပေါ်မှာကြည်ရခြင်းလေ hallelujah amen ဒီတယောက်ကခရစ်တော်ရဲ့အသွေးနဲ့ငါ့ကို bring ပြုထားသလားအဲ့ဒီ bring ပြုခြင်းပေါ်မှာကျမတို့ကိုအမြဲတမ်းလက်ခံတယ်ဖရားရှင် amen amen နောက်တစ်ချက်သွားရဟုတ်ကဲ့အဲ့တော့ကျွန်တော်ယေရှုခရစ်တော်ဘုရားကရှင်ပေတုပြည့်စစ်စစ်ဘောဒီလူကိုဖတ်ရအောင်1 2 3လီစင်ဘာဆက်ချင်းလေတော့အချင်းနဲ့ချင်းချံပြုတ်မှုချင်းမှရွှေငွေအဆရှိသောဖောက်ပြန်ပျက်စီးတတ်သောဥစ္စာနဲ့သင်တို့ကိုရွေးတော်မူသည်မဟုတ်အဘယ်အပြစ်မှမရှိအညစ်အကြေးနဲ့ကင်းစင်သောသိုးတငယ်ကဲ့သို့သောခရစ်တော်၏အသွေးတော်မျက်နှာရွေးတော်မူသည်ကိုသိမှတ်ကြတော့ฮาเลลูยาดิเนี่ยพระทခင်อ่ะบรินเนี่ยอหางน้องละตริษันเนี่ยอะตวยเนี่ยตริษันเนี่ยอกาโมตัดပြီးมาบรินเนี่ยတရားဟောင်းပြုတော့ညာလဲဒီကနေ့บรินเนี่ยတရားအစ်စ်ကတော့ဘသူအဖြစ်ပြုခဲ့တာလဲယေရှုအဖြစ်ပြုခဲ့တာဖြစ်တယ်ฮาเลลูยาอาเมนကျွန်တော်တို့ Good Friday လို့နာမည်တက်လိုက်တဲ့နေ့မှာအရန်အရီကာရနီတောင်ကုန်းကိုအရန်ကာရနီလမ်းကိုယေရှုကသူရေးပြီးရှောက်ခဲ့တာဖြစ်ပါတယ်အာမင်ဟာလေလုယာဖခင်ရဲ့ပြုတဲ့ဘရင်ရှင်တရားတည်တံ့ဖို့ရန်အတွက်သူကဒီလမ်းကိုရွေးချယ်ခဲ့တာဖြစ်ပါတယ်။ထိုဘုရားနာမတော်တောင်းပန်ကြပါစေ။အာမင်အာမင်။ကြောင့်ဘုရားသခင်ကကျွန်တော်တို့ကိုကြည့်တဲ့အခါမှာငါသမီးငါသားဘသူနဲ့စာချုပ်ချုပ်ထားတယ်ဆိုတော့ကြည်ရဖြစ်နေ။ဟာလေလုယာ။အာမင်အာမင်ကျွန်တော်တို့ဒီနိုင်ငံမှာ
ဥပမာ rewrite နဲ့ကျမတို့အိမ်ငါးကိုစာချုပ်ချုပ်တယ်ဆိုရင်ကျမတို့ professional ကိုကျမတို့လာစာတော့မပေးပါဘူးဟုတ်ပါသလားဟုတ်တယ်နော်အဲ့ဒီစာချုပ်ချုပ်ခြင်းပေါ်မှာဘုရားအလုပ်လုပ်တာဖြစ်တယ် hallelujah amen rewrite နဲ့စာချုပ်ချုပ်တဲ့အတွက်ကြောင့် rewrite ကိုကျမတို့ကပေးစရာရှိတာရေးပေးတဲ့အခါမှာ rewrite ကနေလည်းကျမတို့အတွက်အမြဲတမ်းကာကွယ်ပြီးမှတစုံတစ်ခုအမှုကိုပြုပေးရတယ်။ ထိုနေ့၎င်းမဲ့ဖခင်သခင်နဲ့ကျမတို့ကယေရှုရဲ့အသွေးတော်အဖြစ်စာချုပ်ချုပ်ထားတဲ့အတွက်ကြောင့်ဖခင်သခင်ကကျမတို့ကိုကြည့်တဲ့အခါမှာဘယ်သူနဲ့စာချုပ်ချုပ်ထားတယ်ဆိုတာပဲကြည့်တာဖြစ်တယ်။အာမင်။အာမင်။ဟာလေလုယာ။အာမင်။တောင်းတင်းကလေးကျမတို့လောကဆိုတဲ့မာနနဲ့စာချုပ်ချုပ်ထားသလား။ယေရှုဆိုတဲ့အသွေးတော်နဲ့စာချုပ်ချုပ်ထားသလား။အဲ့ဒီအပေါ်မှာဘုရားသခင်ကစုံပြတ်တော်မူသောဘုရား
ဒီကျမ်းပိုက်ကိုဒီတစ်ခုဝင်ခံပြီးမှဖတ်ချင်ပါတယ်ကြကြလေးဖတ်ပေးပါ 1 2 3 ငါတို့သည်ယေရှုရှင်သည်ဝိတော်သည်ငါတို့ပြတ်ကြောင့်အသေးခံတော်မူသည်ဖြင့်ယားသည်ဒီငါတို့ကိုအပေးနာတော်ချွတ်မူသည်ကိုငါတို့အားဖြင့်ရှာစွာပြတော်မူသည်တို့ဖြင့်ယခုတွင်အသွေးတော်အားဖြင့်ချောက်မက်ရာသို့ရောက်ပြီးမှ ထိုသခင်အားဖြင့်အပြစ်ငယ်မှာကယ်ချွတ်တော်မူခြင်းသို့တာ၍မျှော်လင့်စရာရှိ၏အကြောင်းမူကားယံသူဖြစ်ရပြီးဖျားသခင်ဤသားတော်အသင်ခံတော်မူခြင်းအားဖြင့်ငါတို့သည်ဖျားသခင်နှင့်မေတ္တာရောက်ဖွဲ့ခြင်းဂျေဇုတော်ကိုခံရသည်မှာလေမေတ္တာရောက်ဖွဲ့ပြီးမှအသေးတော်အားဖြင့်အသေးတော်မူခြင်းသို့ရောက်ပြီးတာ၍ မေတ္တာရဖွဲ့ရခြင်းစုကိုယခုခံပြီးလေထောသခင်အားဖြင့်ဖခင်ရဲ့ဝါချဝမ်းမြောက်ခြင်းရှိကြ၏ဟာလေလုယာဟာလေလုယာဒီနေ့မေတ္တာရဖွဲ့ခြင်းစာချုပ်ကိုယေရှုကမိတ်ဆွေနဲ့ကျွန်တော်တို့ပြုပေးခဲ့တာဖြစ်တယ်အာမင်အဲ့ဒီအသွေးတော်အားဖြင့်ကျွန်တော်တို့ရဲ့ဖြောင့်မတ်ခြင်းရရှိခဲ့တာဖြစ်တယ်အဲ့ဒီအသွေးတော်ဘရင်ရှင်အားဖြင့် မိတ်ဆွေနဲ့ကျမတို့လွတ်မြောက်စွာနဲ့အသက်ရှင်နေတာဖြစ်ပါတယ်ဟာလေလုယာနောက်တစ်ချက်ပြီးခံပြီးပါပြီနောက်တစ်ချက်တော့ရအောင်ဒီနေ့အသွေးတော်ရဲ့တကိုးတဲ့ကထိုခရစ်တော်ရဲ့အသွေးကကျမတို့ရဲ့အပြစ်ရှိသမျှကိုဆေးကြောပေးခဲ့တယ်ကျမတို့ကိုထာဝရအသက်ကိုရစေတယ်ကျမတို့ကိုဖြောင့်မတ်စေတယ်ဖခင်ရဲ့ယံသူကနေယံငိမ့်စေတယ် ဘရင်ရှင်တရားအသစ်ဆိုတာဘသူကမှလာချေဖြတ်လို့မရတဲ့ဘရင်ရှင်တရားဖြစ်တယ်အာမင်အကြိုက်ကြိုက်အလီလီပြန်ပြီးမှလှုပ်เสียမလို့တဲ့ဘရင်ရှင်တရားဖြစ်တယ်အာမင်အသွေးတော်အဖြစ်ဘသူ့ကိုအောင်းနိုင်လဲစာတန်ကိုအောင်းနိုင်တာဖြစ်တယ်အသွေးတော်အဖြစ်ဘာတွေဖြစ်နိုင်လဲကွယ်ကာခြင်းလုံခြုံခြင်းကိုပေးတာဖြစ်ပါတယ်ဟာလေလုယာအာမင်ဒီအရာတွေကိုနှုတ်ပတ်တော်နဲ့ပြန်ပြီးမှစင်ကြင်ကဖတ
loka luta re dwe ai atwe ro bri nyin ne chuma ro ko sa chauk chauk bi ma apye myin ga ne kin ga phet da hallelujah amen amen chuma re apye shi da myaw sei chauk pe ga le chuma ro ko ka kwe pe ga le chuma ro ko long chauk sei da be thae ga ne ka kwe da le ma kaung da alu amu ya long song ne kwe ga da phet da hallelujah be thae ga ne long chauk mu pe da le matayada apu ya ni thae ga ni chuma ro ko long chong so le tu ga kwa kwe pe ga da phet ba le amen praise the lord a la ga be a paw ma le so yin christ of you get a brilliant day at paw ma che yesu christ of lawa ka le ma ton ka le ai atwe ro brilliant day a paw ma a lo lo ka le phya shin phet ba le paw pya na ma ba bon chi ba se amen လက်က36ထဲမှာမပြောထားသလဲဆိုလို့ရှင်3တက်ကနေ6ထဲမှာမပြောထားသလဲဆိုလို့ရှင်ဘရင်ညင်တရားအစ်စ်ကိုဝိညာဉ်တော်ဤဘရင်ညင်ဟုလည်းခေါ်တယ်။ဘာကြောင့်လဲဆိုရင်ဘုရားသခင်ရဲ့ဘရင်ညင်ကိုလက်ခံတော်သူတို့အသက်တာကိုတန်ရှင်းသောဝိညာဉ်တော်ကတကိုးနဲ့မဆာခြင်းကိုပေးတော်ကြောင့်ဖြစ်တယ်။ဟာလေလုယာ။ကျွန်မစံပိုက်တစ်ပိုက်ဒါလေးတစ်ချက်လောက်ဖတ်ချင်ပါတယ်။မိကောခန်းကြီး3တက်ကနေ6ထိဖြစ်ပါတယ်။အဲ့ဒီထဲကနေပြီးပါအကုန်မဖတ်တော့ဘဲနဲ့အဓိကလေးကိုကျွန်မဖတ်ချင်ပါတယ်အဘေတော်နီဟူမူကသင်တို့သည်မင်းနှင့်ရေးထားသောစာမဟုတ်အသက်ရှင်တော်မူသော
ဖရားသခင်ဤဝိညာဉ်တော်နဲ့ရေးရွေ၎င်းဟာလေလုယာအာမင်ကြောက်ပြားပေါ်၌မရေးပဲအာမင်ပြင်းကြီးတရားဟောင်းတော့ငါကြတော့ကြောက်ပြားပေါ်မှာမောရှေကိုပြည့်ညတ်တော်ကိုပေးပြီးမှအဲ့ဒီယာတွေကိုလိုက်လျှောက်ခိုင်းခြင်းအဖြစ်အဲ့ဒီယာတွေကိုကျူးလွန်တယ်ဆိုရင်ရှင်းတော်ကိုပူဇော်ခိုင်းခြင်းအဖြစ်ပေးခဲ့တာဖြစ်တယ်ဒါပေမဲ့အခုချိန်မှာတော့တဲ့ကျမတို့ကိုကြောက်ပြားပေါ်မှာရေးသေးသလားရေး
Bring it to your house. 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 B
Na b r i n y e tia t i k a r o chau pia m a pia rao. Be ma y t a le. Na long na le ma y t a Hallelujah. Na k o n e na do bia na maro do kong chi k e a y a Praise the Lord. Amen. Na cha b r i n y e tia a t i so ra. We b r i n y e lo le ko ra pia. Hallelujah. Ani w i n y e no ga chau ro te ma ne ya yu ri ba. Chau ri ma lo sao na chile. ကျွန်တော်တို့ရဲ့မလောက်ဆောင်နိုင်ခြင်းလေကိုအဲ့ဒီဝိညာဉ်တော်တကူအဖြစ်လောက်ဆောင်နိုင်ခြင်းကိုဘရင်တရားအသက်ထဲကနေရရှိရဖြစ်ပါတယ်။အာမင်။အဲ့ကြောင့်ဒီနေ့ထူရခွန်ပေးခြင်းနဲ့2018ခုနှစ်ရဲ့ Good Friday နေ့ညမှာ ကျမတို့ရဲ့နှလုံးသားထဲမှာရေးထားပြီးဖြစ်တယ်ဟာလေလုယာအာမင်မိမိကိုယ်ကိုမိမိမလောက်နိုင်ဘူးလို့ရှိတဲ့အရာတွေမတတ်ဆွမ်းနိုင်ဘူးလို့ရှိတယ်ဆိုလို့ရှိရင်ရန်သူမာနဲ့စာရံကမိစ္ဆေကိုလာလိမ့်နေခဲ့ပြတာဖြစ်တယ်။တနည်းအားဖြင့်သင်ကိုဘရင်တရားအဟောင်းထဲမှာဆွဲနေတာဖြစ်တယ်။ဘရင်တရားဟောင်းရပါလေလောက်ရမယ်ကြိုးစားရမယ်လောက်ဆောင်ရမယ်ကြိုးစားရမယ်ဘရင်တရားအသိကတော့ပါလေတင်းနှလု
Hallelujah. Lum nya so ne atat shin lai bo be. Hallelujah. Praise the Lord. Ai ya go bring ne te ya atat che ma be. Phaya thakin a the tha da phit le so a le go pyo chin ma. A lo shin ma la. So di kne Yesu Khrist do phaya tai no atat ma. A mu pi bi lo chin ya ke da. Bring ne te ya atat ya a chou phit ma. Amen. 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 ဒီတဲ့ကိုတစ်ဆယ်တဲ့မှာဘရင်ရင်တရားအသက်အပြင်ယေရှုပြုခဲ့တဲ့အရာတွေကိုအသိစိတ်အိမ်မှာဖော်ပြထားတာဖြစ်တယ်။အာမင်။ယေရှုကျမတို့ရဲ့ပစိန်ထဲနဲ့လုတ်ခဲ့တဲ့အရာသူရဲ့အသွေးသွင်းခြင်းအပြင်ကျမတို့တွေအရာခတ်တဲ့ရတဲ့လုံမြောက်တယ်ဆိုတဲ့အရာအားလုံးကိုထုတ်ထဲမှာရေးထားတာဖြစ်ပါတယ်။ကျွန်တော်ဒီနေ့ညမှာထူရခွန်အပ်လို့ရင်ရင်တရားအဟောင်းထဲမှာအသက်ရှင်ခြင်းဆိုတော့လေ
Hallelujah. Bina ma shiye du ba. Jama hao ma atam shiye ma. Atte ma atam shiye ne lo kyo wao. Amen. Rinyi tiya hao wo dhwa ba wala. Rinyi tiya atte ko dhwa ba wala. Jama di dhamet ni rinyi cha ile. Di rinyi ne patta bima. Kaya hati ki. Palakti amu piu dhle sore ya wo. Sab bima shen liya tham diya ni ma le. Jama sala ye wina oma chede. Dine rinyi tiya po ma. Alo lo dong ya vya shi chede. Hallelujah. ကျွန်တော်ကျမ်းစာကိုတအုံးလုံးကိုကြည့်တဲ့အခါမှာဘုရားသခင်ကသူ့ရဲ့ဘရင်ရှင်ပြုတ်ခြင်းပေါ်မှာပဲအရှာခတ်တယ်လို့လောက်ဆောင်တာဖြစ်တယ်အာမင်အာဗြဟံကိုဘရင်ရှင်ပြုတ်တဲ့အခါမှာသူပါပြောလဲတဲ့ရလူမျိုးတော်တွေကတဲ့အဲကုတ်တူပြင်မှာဂျုံခံရမယ်အဲ့ဒါပြင်ကလူမျိုးစင်တယ်ဟာလေလုယာအဲ့ဒါဘယ်ပေါ်မှာပဲလောက်တာလဲအဲ့ဒီဘရင်ရှင်တရားပေါ်မှာပဲလောက်တာဖြစ်တယ်အာမင် အဲ့ဒီဘရင်ရှင်တရားအတိုင်းပဲဘုရားကသစ္စာရှိစွာနဲ့ပြုတဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာဒါဆိုရင်ဘရင်ရှင်တရားအသက်ဖြစ်တဲ့ခရစ်တော်ရဲ့အသွေးတော်အဖြစ်အတီးပြုတ်ခဲ့တဲ့အဲ့ဒီဘရင်ရှင်တရားအသက်ထဲမှာရှိရရာဖြစ်တယ်အာမင်အာမင်စာတန်ကဒီအသက်ထဲမှာရှိတဲ့ကောင်းကြီးမင်္ဂလာအပြားပြလူသားတွေမခံစားနိုင်အောင်အတွေးခေါ်တယ်အားဖြင့်ကျွန်တော်တို့ကိုဆုံးရှုံးစေတာ အာမင်ကြောင့်ဒီနေ့ကဒီနေ့ကနေစပြီးမှပြောလိုက်ပါတက်တနာတွေကြုံနေလာရမှာငါကဘုရင်တရားအသက်တရားလို့ဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီဘုရင်တရားအသက်တရားလို့ပြောလိုက်ရင်ဘယ်သူလောက်ခဲ့တဲ့ရောင်မှာအသက်ရှင်တာလဲယေရှုလောက်ခဲ့တဲ့ရောင်မှာအသက်ရှင်တာဖြစ်တယ်ဟာလေလုယာအာမင် အဘိညာတရားအသက်ထဲမှာကျွန်တော်အသက်ရှင်ကြရအောင်ဘုရားသခင်ပြုခဲ့တဲ့ယေရှုခရစ်ရဲ့အသွေးတော်အဖြစ်ပြုခဲ့တဲ့ရာထဲမှာအသက်ရှင်ကြရအောင်အဲ့ဒီအသွေးတော်က
very powerful ဖြစ်ပါတယ်အာမင်ကျမတယောက်တည်းဟိုတယောက်ပြောတာကြားဘူးလေအသွေးတော်ဆိုတာတဲ့အသွေးတော်ဆိုတာအပြစ်ငရဲကပဲကဲတင်တာဖြစ်တယ်တဲ့ဒါနဲ့နောက်ကပတ်တော်ကိုတကယ်လေ့လာတဲ့အခါမှာအသွေးတော်ကကျမတို့ရဲ့ဝိညာဉ်ကိုပဲကဲတင်တာပေါ့ကျမတို့ရဲ့ခန္ဓာစိတ်ကိုပဲလုံးမြောက်စေတာဖြစ်တယ်ဟာလေလုယာအာမင်အာမင်အာမင်အဲ့ကောက်တူပြီမှာကြုံခံတဲ့ဣသီလလူမျိုးတွေအဲ့ကလည်းဖျားကြီးထုတ်တဲ့အခါမှာဝိညာဉ်နဲ့ထုတ်တာမဟုတ်ဝိညာဉ်နဲ့ထုတ်တယ်ဆိုရင်ဘာဖြစ်သွားမလဲအားလုံးအပေတတ်ဖို့ပဲရှိတယ်ဒါပေမဲ့အဲ့ဒီအသွေးတော်အဖြစ်ဝိညာဉ်ကိုသာကဲသည်မဟုတ်အချင်းရှိတယ်ဝိညာဉ်ကိုသာကဲသည်မဟုတ်ကိုယ်ခန္ဓာစိတ်အဲ့တော့ဝါကဲတာဖြစ်တယ်ဟာလေလုယာဒီစိတ်ဖူးစိတ်စိတ်ပြည့်စုံမှုတွေကြုံတွေ့နေရတာခန္ဓာကိုယ်ကမနာကျန်းမှုတွေကြုံတွေ့နေရတာအဲ့ဒီအသွေးတော် brain တရားအသစ်ထဲမှာအရာခတ်တဲ့အရေးပြောပြတာဖြစ်တယ်။ hallelujah အာမင်ထိုရကိုယုံကြည်ပါထိုရကိုစွန့်လမ်းပါထိုရကိုစင်ခြင်းပါဒီနေ့ကစပြီး brain တရားအသစ်ထဲမှာနေပါအဟောင်းထဲမှာနေမဲ့သူမဟုတ်တော့အာမင်ကျွန်တော်ကလည်းဒီမှာကျွန်တော်ဒီ brain အဟောင်းထဲမှာအသက်ရှင်တော်သူမဟုတ်ပါ brain တရားအသက်ထဲမှာအသက်ရှင်တော်သူဖြစ်တယ် brain တရားအသက်ထဲမှာအသက်ရှင်တော်သူဖြစ်တယ် hallelujah amen နောက်ခေါင်းနဲ့တို့ပြန်နာမတော်ကိုအောင်းချီးပေးရအောင် amen လူညောင်းစွာနဲ့ဝမ်းညောင်းစွာနဲ့အသက်ရှင်ဖို့ရတဲ့ brain တရားအသက်ထဲမှာခြေလမ်းလမ်းမှုရတော့ခွန်အားပေးလို့ပါတယ်ခဏတော့ရှင်းရညာကလည်းမတည့်ရကြရအောင်ဒီနေ့ယေရှုခရစ်တော်ကပြောခဲ့ပါတယ်။ငါတင်တော့အသွေးကိုသွန်ပြီးမှအသက်ကိုစွန့်ခဲ့တယ်။အသွေးကိုသွန်၍ပိုခန္ဓာမှာချိုးပဲ့ခြင်းခံရတယ်။ထိုအရာတွေကိုအောင်းမေးဖို့အလုံးကသူနဲ့ဆက်ဆံဖို့ရန်အတွက်ဘွဲတော်ဝင်ဖို့ရန်အတွက်ပြောခဲ့တာဖြစ်တယ်။ဟာလေလုယာ။အာမင်။ကျွန်တော်ကုန်ခဲ့တဲ့ဘက်ကနေပြောတဲ့အတိုင်းပဲ။ယာကုပ်နဲ့သူ့ဦးလေးလာဘန်ကသူတို့ဘရင်ရင်ပြုတ်ပြီးတဲ့အခါမှာအတူတကွပုံဆောင်ကြတယ်အာမင်တနည်းအတူတကွမိသားများဖွဲ့ကြတယ်အဲ့ဒါဘာလို့ပုံဆောင်တာလဲဆိုတော့ခရစ်တော်နဲ့ဆက်ဆံခြင်းခရစ်တော်ရဲ့အသွေးတော်အသားတော်နဲ့ဆက်ဆံခြင်းကိုမိသားများဖွဲ့ခြင်းကိုပုံဆောင်တာဖြစ်ပါတယ်အဲ့ကြောင့်ဒီကနေ့ယေရှုခရစ်တော်ကျမတို့အတွက်လဝါကရဲမှာအသေးခံ၍အသက်ကိုစွန့်၍အသွေးသွန်တော်နေမှာထိုခရစ်တော်နဲ့ဒီကွာဆက်ဆံကြရအောင်ထိုပွဲတော်မင်္ဂလာမှာဒီကွာတူဝင်ကြရအောင်ဒီနေ့ဒီပွဲတော်မင်္ဂလာအရာကိုအရေးကြီးမှာတတ်မို့ရှိရဲ့ပွဲတော်မင်္ဂလာဖြစ်ပါတယ်။ဘသူနဲ့ဆက်ဆံတာလဲဆိုတော့ကောင်းကင်နဲ့ညီကြီးကိုပိုင်သာအုပ်စိုးတော်မူသောဖခင်နဲ့ဆက်ဆံနေခြင်းဖြစ်ပါတယ်။အာမင်။ဆောင်ယုဒင်လေးမြတ်စွာနဲ့ပြုရအောင်။သူဖခင်ကိုပဲအာယုံပြုနေရအောင်။ဒီပွဲတော်မင်္ဂလာဝင်နေတဲ့အချိန်မှာသူဝိညာဉ်တော်ဖခင်ကစင်ကြွ၍ကျွန်တော်တို့ကိုတော့ချီ၍ချောင်းနှောင်ခြင်းတွေနဲ့လွတ်မြောက်စေပါဖြစ်တယ်။မကြမ်းမခြင်းတွေနဲ့ကြမ်းမစေပါဖြစ်တယ်။ဝန်တဲ့ညီလေးကိုတောက်ပေးမှာဖြစ်တယ်။အနာရောဂါအစလုံးစောက်ကိုကုသပေးမှာဖြစ်တယ်။ချိုးပရင်တရားအစ်တဲမှာပြုခဲ့တဲ့ຢာရဲ့ပဲ။ယုံကြည်ခြင်းနဲ့ယုံကြည်ခြင်းနဲ့ဒီပွဲတော်မင်္ဂလာမှာဒီလိုပဲဝင်ကြရအောင်။